ဒီကနေ့အတွက်နောက်ဆုံးရရှိထားတဲ့ငွေလက်လံတွန်းတွေကတော့ American Dollar ကိုစစ်ကောင်စီသတ်မှတ်စေ2100ကျပ်ပြင်ပပေါက်စေ4820ကျပ်စင်ကာပူဒေါ်လာကိုစစ်ကောင်စီသတ်မှတ်စေ1640.6 ကျပ်ပြင်ပပေါက်စေ3605ကျပ်ဥရောပတယူရိုကိုစစ်ကောင်စီသတ်မှတ်စေ2352.9 ကျပ်ပြင်ပပေါက်စေ5160ကျပ်ထိုင်းဘတ်တစ်ပတ်ကိုစစ်ကောင်စီသတ်မှတ်စေ65.248ကျပ်ပြင်ပပေါက်စေ142.86ကျပ်မလေးရှားတရင်ခစ်ကိုစစ်ကောင်စီသတ်မှတ်စေ509.46ကျပ်ပြင်ပပေါက်စေ1135ကျပ်ပေါက်စေးရှိပါတယ်။ပေါ်ပြပါငွေလက်လက်နှုန်းတွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရပြည်တွင်းရွှေစင်းနှုန်းတွေကတော့အခောက်ရွှေတစ်ချက်သားကိုရွှေကုန်သည်အသင်းသတ်မှတ်စေ53,602,985ကျပ်။ပြင်ပပေါက်စေး64,000ကျပ်။15ဘေးရတစ်ချက်သားကိုရွှေကုန်သည်အသင်းသတ်မှတ်စေ50,002,610ကျပ်။ပြင်ပပေါက်စေး63,000ကျပ်ပေါက်ဈေးရှိပါတယ်ပေါ်ပြပါရွှေစင်းနှုန်းတွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရရန်ကုန်73စီဈေးနှုန်းတွေကတော့ဒီဇယ်တလီတာကို2585ကျပ်ပရီမီယံဒီဇယ်တလီတာကို3230ကျပ်အောက်တိတ်92တလီတာကို3135ကျပ်အောက်တိတ်95တလီတာကို3290ကျပ်ပေါက်ဈေးရှိပါတယ်ပေါ်ပြပါ73စီဈေးနှုန်းတွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရစောင်းစီဈေးနှုန်းတွေကတော့စောင်းစီတစ်ပိတ်သားကိုစစ်ကောင်စီသတ်မှတ်စေ5980ကျပ်ပြင်ပပေါက်စေ13000ကျပ်ပေါက်စေးရှိပါတယ်။ပေါ်ပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။